ဘာလားလို့ထင်ရလောက်အောင်မြေပြင်ပေါ်မှာတစ်ခါမှမမြင်ဘူးတဲ့ထူးဆန်းတဲ့အပင်တွေတရဝါတွေနဲ့ပြည့်နေနေတဲ့ကြိုးတကြိုးရှိတယ်ဆိုရင်ခင်ဗျားတို့ယုံနိုင်မလားတာမန်ချိန်တွေမှာတွေးတော့မတွေးဘူးတဲ့ဒီလိုအံ့ဩစရာကောင်းတဲ့အကြောင်းအရာတွေကိုအမြဲတမ်းခမမ်းမိုက်ဆွဲထုတ်ပြနေတဲ့သူကတော့ဟုတ်ပါတယ်ကျွန်တော်ပိုင်းစောထက်ပါသိကြပါတဲ့အဆုံးမှာဘာတွေစက်မြင်ရမလဲဆိုတာကြည့်လိုက်ကြရအောင်ဒီနေ့မှာတော့ရီမင်နိုင်ငံကဆိုကိုထရာလို့ခေါ်တဲ့ကမ္ဘာအထီးကျန်ဆုံးနဲ့ထူးဆန်းဆုံးကျွန်းကြီးအကြောင်းကိုပြောပြပေးပါမယ်ကျွန်းဆိုတာနဲ့တာမန်အုံးမင်းတွေပင်လယ်ကမ်းခြေတွေလောက်ပဲရှိမှထင်ကြပေမဲ့တကယ်ပသက်ဟောင်းသားဖြစ်ရမယ့်အချက်ကဒီကျွန်းပေါ်ကအပင်တွေတရဝါတွေရဲ့30%ကျော်ကကဘာပေါ်ကဘယ်နေရာမှမရှိတဲ့ရှားပါမျိုးစိတ်တွေဖြစ်နေရပါဒါရင်ကသေးပါဘူးထီးကိုပြောင်းပြန်လန်ထားလို့ပုံစံရှိပြီးအခောက်ကိုခွာလိုက်ရင်သွေးလိုနေရဲနေတဲ့အဆေးတွေထွက်လာတဲ့ငကားသွေးပင်တွေနဲ့ထူးဆန်းတဲ့ကြောက်ဆောင်ရှူဝင်းတွေကအေလီယန်တွေနေထိုင်တဲ့ကဘာတိတစ်ခုကိုရောက်သွားတယ်လို့ခံစားစေရမှာပါဆိုပါတော့ကျွန်တော်တို့အဲ့ဒီကျွန်းကိုရောက်သွားရင်ကဘာမြေပေါ်မှာရှိနေတယ်လို့တော့ထင်မိမှာမဟုတ်ပဲတကယ်ကိုအံ့ဩစရာကဘာတိကြီးတစ်ခုကိုရောက်နေသလားလို့တော့တွေးမိမှာပါဒါတော့ဖြစ်နိုင်ပါတယ်နှစ်ပေါင်းများစွာကဝါမြေကြီးနဲ့ဆက်သွယ်ပြတ်တောက်နေတဲ့ဒီကျွန်းပေါ်ကသဘာဝအလှတရားကသူနည်းသူဟန်နဲ့တော့ထူးခြားတဲ့ဆက်ပြီးရှင်သန်နေခဲ့တာပါဒါကြောင့်အနှစ်ချုပ်လိုက်ရင်ရီယန်နိုင်ငံကဆိုကိုထရာကျွန်းကတာမန်ပင်လယ်ကျွန်းတစ်ခုမဟုတ်ပဲကဘာမြေပေါ်ကမဟုတ်တဲ့ဂျိုသားတွေရဲ့အေလီယန်ကျွန်းကြီးလိုပဲကျွန်တော်တို့ခေါ်လို့ရပါတယ်ခင်ဗျားတို့ဆိုရင်ဘလို့ထူးဆန်းတဲ့အပင်တွေရှိတဲ့အေလီယန်ကျွန်းကိုကိုယ်တိုင်တွားပြီးတော့မှစူးစမ်းကြည့်နေကြလားကွန်မန့်မှာတခုပြောပြသွားနိုင်ပါတယ်ဆုံးထိကြည့်ရှုပေးတဲ့အတွက် thank you ပါ